career garden တော့ window 10မှာ virtual memory ကိုဘယ်လိုတွုံးမလဲဆိုတာကို၄ကြည့်ရပြပါတော့ this pc ပေါ် right click နေပေးပြီး property ကိုနှိပ်ဟုတ်ပြင်အောင်မှာ advanced system setting တို့ဒီချက်နေပေးဟိုဒီမှာပြီး advance တွေကိုဝင် performance နေဝင် performance memory setting ဘောင်းမဘာလိုရှိတုံး virtual ffs ရှိတယ် processor scheduling ရှိတယ် memory usage ရှိတယ် now virtual memory ရှိတယ် setting တချင်နေလိုက်မယ်ဒီနေရာမှာဒီမှာ virtual fap now ဒီမှာ advanced process schedule နော်เนาะအဲလိုမှကျွန်တော်တို့လို့မှာ virtual memory virtual memory ဆိုတာဗာလေ paging file is an area on the hard drive that the window use as is it where load it the paging file size for all drive file to back ရှင no? <laughs> ်းပြမယ်နော်။ဒါ virtual memory ကိုဘာလို့ခေါ်လို့ဆိုတော့ paging file လို့ခေါ်ပါတယ်တဲ့။ဆိုတော့ကျွန်တော်တို့မှာအခုကွန်ပျူတာမှာဆိုရင် memory block ရှိတော့ကြီးလာတဲ့တော့ memory fork ရှိတယ်ပေါ့နော်။အမှန်တကယ်တည်းတော့ဒီ memory fork လောက်နေမလုံလောက်ဘူး။ အဲ့နော် software တွေ ਆ ပေါ့နော်။အမ AutoCAD 3D Map တို့ சார တဲ့ memory ကြည်ကြပြန်ယူတဲ့ software တွေပါနေစင်ဒီ 4K ကတကယ်တည်းကမလုံလောက်သေးဘူးပေါ့နော်။အဲ့ဒီခါမှာ computer ကဘာလို့တုံးဆိုတော့ computer ဘာလို့တုံးဆိုတော့ hard disk ရဲ့အစိတ်ပိုင်းတစ်ခုကိုပေါ့နော်။ hard disk ပေါ်မှာရှိတဲ့ area လေးတစ်ခုကိုသူက memory အနေနဲ့အလုလုပေးတယ်။ဟောဒီမှာနော်. That's when we use as is it way run run said memory ram so da to ye a she ya random access memory ai ma run ye m ga memory lo byo da memory lo hard disk ko alolop pay de ai de so da di main memory ma ma san daw so yin e hard disk paw ma shi de memory atu paw no a la jalo lo virtual memory lo kho de oi no ကျနေအစိပ်ပိုင်းနေရ Microsoft Windows ကနာမည်ကြီးကြောက်မြောင်သွားလေဆွေမဲ့ဗဂျီ memory ဆိုတဲ့အခေါ်တော့ဩ Windows စကနေကအခုချိန်ဒီဒီတိုင်းမဲ့တုံးနေ memory အတုပေါ့နော်တော့လေ memory အတုအားလုံးတော့ဘလော့ website တွေဆိုတော့ file one two map ပဲရှိတယ်ဒါကမလုံးလောက်သေးဘူးအဲ့တော့တို့ဘောက်ဂျီ memory တိုးလိုက်မယ်ဟထရဲ့ speed ကို memory ជីတိုးလိုက်မယ်ဆိုရင် save ဟွန်ပိုးကြီးမြန်းလာတယ်ပေါ့နော်အဲ့တော့ချိန်ကိုဒီချိန်လိုက်မယ် ကျောင်းချန်ဒီမှာလောရတဲ့သူကအော်ကွန်အော်တိုဖြစ်နေတယ်ဗောနော်အော်အော်တိုမလုပ်ဂျင်မှုဟုတ်ပြီနော်ကဲ CO တော့သူက system manage လေးယူထားတယ်တက်ထားလိုက် E DO ကျတော့ကျွန်တော်တို့က customized site အဲ့တော့ customer site လုပ်မယ်အဲဘလောက်ကဆာမှာတော့ဗောနော်ကဲ256မက်ကန်နေဆာမယ်မဆီမန်ဘလောက်ထားမှာတော့ 1024 map ပေါ့เนาะ 1k ထားပါတော့ 1k ယူလိုက်မယ်အဲ့ဒါဘာလို့မလုပ်ဘဒီမှာကြည်တာတော့ D data 01 none ဖြစ်နေတယ်အဲ့ဒါကို set လုပ်လိုက်မယ် array 256 1024ဖြစ်လာတယ်အဲ့တော့ 1k ဖြစ်လာအဲ့ဒါ02ကိုလည်းတွားမယ်ဘာလို့မလုပ် No page file page file နဲ့မသုံးဘူးလို့ပြောတယ်ပေါ့เนาะအဲ့တော့ customer size 256 log က saturation ပဲအ ਨੇ ဆုံးအများဆုံး1024 1k သုံးမယ်အဲ့ဒါ set ဒါဆိုရင်တို့က memory ဒီမှာ 1k ဒီမှာ one key ဒီမှာ one key အဲ့နော်အဲ့လိုတွုံးလိုက်ပြအခုနေတော့ပါ okay နေလိုက်မယ်ဟဲ့နော်အဲ့တော့ the changes you had made require you to restart your computer အဲ့ before they can take effect အဲ့ဒီဟာကိုဒီရဲ့အဲတုံပြမှုဟိုတက်ရောက်ဖို့ပေါ့နော်အဲမလုပ်ဖို့လိုအပ်တယ်ဦး restart ချဖို့လိုအပ်တယ်အိုကေနေလိုက်မယ်နော် အဲ reverse block ဖြစ်သွားရုံ total basic file size for all drive ဒီ block ဖြစ်သွားရုံ1024 map ဖြစ်သွားပြီင고တော့က block တော့ phi12 ပဲရှိတာဟုတ်ပြီနော်နောက်မှဒီ CO bar ထပ်ပြီးတော့까요င်နေဆိုရင်အဲ CO လည်းဒါ system unique sign မဟုတ်တော့ဘူး නේ customized sign နဲ့256အဲဒီတော့1024ပြီးရင် self လုလိုက်မယ်ဆိုရင် auditor နဲ့ဖြစ်သွားမယ်ဟုတ်ပြီနော် โอเคนี่ไล่ไปทုံးตาได้มั้ยป่าโหลมโหลรีสตาร์ทชาร์ไข่ไปเนาะแล้วถ้าเสร็จแล้วဒီမှာရတယ်အဲ့ဒီမဲ့ကျွန်တော်တို့က CO သူ့စိတ်ကြိုက်ပဲ manage လုပ်ပါဖြစ်တဲ့အတွက် system memory size လေးပဲထားပေးလိုက်ဆက်ဒီမှာပြောင်းသွားရေเนาะโอเคနေไล่ပဲโอเคဒီမှာကဲဒါဆင်တို့ကအဲ window 10မှာ main memory မလုံးတော့လို့ hard disk ကို budget memory နဲ့သုံးမယ်ဆိုရင်ပို့ပြီးတော့ အခုဒီညာညာတုံးလို့ရအောင်တို့တို့သတ်မှတ်ပြတိုင်းသွားပြီ။အဲဒီတော့ဘာလို့မလုပ်အောင် apply okay ဝင်လိုက်မယ်ဗောနော်။ okay ဝင်လိုက်။ဒါမှမဟုတ်သူကဘာလို့မလုပ်အောင်ဒီပြောင်းလဲမှုဒီ restructure မှာဖြစ်တဲ့အတွက်အဲ restart ဘာလို့မလုပ်ပြီတို့ restart now ကိုနှိပ်ပြီးမြင်။ okay နော်။